UK Match Day Facebook နဲ့ YouTube ပြည်သူအားလုံးမင်္ဂလာပါလို့ပြောချင်ပါတယ်။ဒီကနေ့ကတော့ပုံမှန်ကြားရောက်လာတဲ့ England Premier League ပွဲစဉ်တွေအကြောင်းပါ။စနေနေ့မှာတော့ကျွန်တော်တို့ကစားမယ့်ပွဲကတော့1 2 3 4 5 6ပွဲရှိပါတယ်။6ပွဲမှာအသင်းကြီးတွေကပွဲစဉ်က2ပွဲပဲရှိပါတယ်။ကြံတာကတော့အသင်းငယ်တွေရဲ့ထိတ်တိုက်ဆုံးတွေ့မှုပွဲစဉ်တွေပါ။ပထမဆုံးပွဲကတော့ကျွန်တော်တို့ညနေ6နာရီမှာကမ္ဘာပါ။ရုန်းကန်နေရတဲ့ Brighton နဲ့တစ်ချိန်တည်းမှာပဲBayern Munich ရဲ့ဂိုးပြတ်သွင်းခြင်းကိုခံခဲ့ရတဲ့ Tottenham Hotspur တို့ရဲ့ပွဲပါဒီပွဲကတော့ Brighton ရဲ့ကွင်းမှာကံပါပါဆိုတော့ Spa အတွက်ဒီပွဲကဘယ်လောက်ထိရေးပါလဲ Pochettino ကရောဒီပွဲအတွက်ဘယ်လောက်ထိရေးပါတဲ့အနေအထားမျိုးကြည့်အောင်ပါဆိုတော့ Spa အသင်းကိုကြည့်ရင် Bayern ကိုဂိုးပြတ်ရှုံးလိုက်တဲ့ပွဲမှာသူတို့အတွက်ရန်ကိုစိတ်သက်ပိုင်းဆိုင်ရာလုံးဝကိုကြာဆင်းသွားတဲ့အနေအထားမျိုးခြေစွမ်းပိုင်းကအလောက်ကြီးပြက်ပြက်သားသားမဖြစ်သင့်တဲ့အနေအထားမျိုးဆိုပေမဲ့စပါမှာပြီးခဲ့နှစ်ကလိုမျိုး mentality မျိုးပြီးခဲ့နှစ်ကပုံစံမျိုးမရှိတော့တာသိကြပါတယ်ဆိုတော့စပါအနေနဲ့ရောရုန်းကန်နေရတဲ့ Brighton ရဲ့ကွင်းမှာအရင်လိုအနိုင်ယူနိုင်စွမ်းရှိပါမလားနောက်တစ်ခုကဒီနေ့ရသည် Brighton အသင်းကိုကျွန်တော်ကြည့်ကြည့်တဲ့အခါကျတော့ပြီးခဲ့နှစ်က Chris Hughton ကစားခဲ့တဲ့ Brighton လိုမဟုတ်တော့ဘဲနဲ့လက်ရှိ Brighton ဟာ attacking football ပုံစံသွားတဲ့အနေအထားမှာသူတို့ရဲ့သွားနေကြမူဟန်မဟုတ်တဲ့အနေအထားဟာ Brighton အသင်းရုန်းကန်တဲ့အချက်တစ်ချက်လည်းဖြစ်ပါတယ်။ကစားပြီးခဲ့တဲ့9ပွဲမှာ6ပွဲပဲရသေးတယ်။ Spa ကတော့အခုကစားပြီးခဲ့တဲ့ပွဲစဉ်တွေမှာဆိုရင်ဒီ settlement ရထားတဲ့အနေအထားမှာဆူဆူဝါဝါကြီးမဟုတ်ဘူးဆိုပေမဲ့ရုန်းကန်နေရတဲ့ Spa အတွက်မဖြစ်မနေအနိုင်ယူရမယ့်ပွဲပါ။ဆိုတော့ Spa အနေနဲ့နောက်ခံလူ Search Aurier ပွဲပဲခံထားရတယ်ဒါပေမဲ့တခြားအပြောင်းလဲအနေနဲ့ခံစစ်ပိုင်းမှာတော့ဒီ Ryan Sessegnon ဒဏ်ရာနေစေပြီးတော့မှကစားသမားတစ် Losses ဆိုလဲဒဏ်ရာနေတဲ့အနေထားနောက် Dele Alli လဲဒဏ်ရာနေတဲ့အနေထားမှာတခြားကစားသမားတွေကတော့လူဆုံးပါဝင်မှာပါဒါပဲဖြစ်ဖြစ်ဒီစနေနေ့ရဲ့အစောဆုံးပွဲမှာ Brighton ဟာ Spurs ကိုဒုက္ခပေးနိုင်စွမ်းရှိပေမဲ့လက်ရှိအနေထားအရနှစ်သင်းစလုံးရဲ့အနေထားကအားရစရာမရှိတဲ့အနေထားပါ Spurs အနေနဲ့မဖြစ်မနေအနိုင်ကံမှာလို့ပြောလို့ရပေမဲ့ Loro ပါဝင်ဒီကမန်းနေအားလုံးကတော့စပါကိုအနိုင်ပေးထားပါတယ်အားလုံးကတော့နှကိုးကိုမရှိဆိုတဲ့ရလက်ပါဘာဖြစ်ဖြစ်ဖြစ်ပထမဆုံးပွဲဖြစ်တဲ့အတွက်အပြင်ရုန်းကန်နေရတဲ့ Brighton ကလည်းအနိုင်မခံအရှုံးမပေးကစားမှာဖြစ်တဲ့အကြောင်းခံမရခက်တဲ့ရလက်ပဲလို့ပြောချင်ပါတယ်နောက်တစ်ပွဲကတော့စနေနေ့ရဲ့ညနေ3နာရီပေါ့မြန်မာစံတော်ချိန်ည7နာရီခွဲမှာကံမဲ့ပွဲပါဒီပွဲကတော့လက်ရှိဇယားထိတ်က Liverpool ရဲ့ပွဲပါ Liverpool ကသူနဲ့ကစားမှာကအဆင့်3နေရာက Leicester City Leicester City ဒီနေ့မှာဘာတွေလုပ်ပြနိုင်လဲ Brendan Rodgers ရဲ့ Leicester City ရဲ့ဒီနေ့ကစားပုံကဘလို့အခြေအနေရှိလဲတိုက်စစ်ပိုင်းက Leicester City ကဘလို့ဂိုးသွင်းနိုင်လဲဆိုတာအားလုံးသိထားပြီးသားပါတခုပဲပြောချင်တာက Leicester ဟာဒီနေ့ရာသီအဝေးကွင်းမှာအသင်းကြီးတွေဖြစ်တဲ့ Chelsea နဲ့ Manchester United နဲ့ကန်ခဲ့တဲ့ပွဲမှာ United ကိုတကူးကုန်းရှိနဲ့ရှုံးပြီးChelsea ကိုတည်ကြခဲ့တဲ့ပွဲတွေကိုကြည့်ရင် Leicester ဟာအသင်းကြီးတွေနဲ့ပွဲမှာအရန်ကြီးဆူဆူဝါကြီးမဟုတ်တလို့အသင်းလိုက်ကစားပုံအကောင်းတဲ့အပြင်အသင်းတစ်သင်းကနေအသင်းကြီးတွေကိုဒုက္ခပေးနိုင်စွမ်းရှိတဲ့ကစားမားတွေကိုပိုင်ဆိုင်ထားတဲ့အသင်းပါဆိုတော့ Liverpool အသင်းမှာလက်ရှိကြည့်ရမှာက Liverpool မှာဒီဒဏ်ရနေတဲ့ Yannan Shaqiri မပါနိုင်တဲ့အနေအထားမျိုးပြီးတော့မှဂိုးသမားကအဲလစ်ဆင်ဟာလေ့ကျင့်ခန်းပြန်ဆင်းနေပြီဖြစ်ပေမဲ့ယာဂန်ကလော့အနေနဲ့ဒီပွဲမှာသုံးမသုံးဆိုတာကိုစောင့်ကြည့်ရမှာပါကျွန်တော်အမြင်ဆိုရင်နည်းနည်းလေးစောသေးလားလို့ International Break အပြီးမှာဆိုရင်တော့အဲလစ်ဆင်ကိုသုံးတင်တယ် Risk မယူသင့်ဘူးလို့ထင်တယ်ပြီးတော့ Joe Malte ဒဏ်ရနေတဲ့အနေထားမှာခန်းစစ်ပိုင်းမှာဒီ Joe Gomez နဲ့ Virgil van Dijk အတွဲနဲ့ပဲပွဲထွက်လာမယ်ကျွန်တော်တို့ဒီနေ့ရာသီမှာတစ်ခုသတိထားမိတာက Leicester City ရဲ့တံပြန်တိုက်စစ်ကစားပုံအနေထားရကိုယ်တွေဇက်တိုက်ပေးနေရတဲ့ Liverpool ရဲ့ခံစစ်ကိုကျွန်တော်နည်းနည်းလေးစိုးရိမ်လာတဲ့အနေထားပါပြီးခဲ့ရာသီမှာ solid ဖြစ်တဲ့လောက်ဒီနေ့ရာသီမှာကိုယ်တွေတောက်လျှောက်ပေးထားရတဲ့အနေထားပါဆိုတော့ Leicester ရဲ့တံပြန်တိုက်စစ် Vardy James Maddison နဲ့ဒီတစ်ဖက်ကဒီကစားသမားတွေအားလုံးရဲ့စုဖွဲ့ထားမဲ့အနေထားမျိုးနဲ့ Leicester ရဲ့ကစားပုံကို Liverpool လွယ်လွယ်ကူကူနိုင်ရဖို့ခက်ခဲပါတယ်နောက် Brendan Rodgers ရဲ့အနေထားကဒီနေ့ပွဲမှာ James Maddison fit ဖြစ်မယ်လို့လည်းပြောထားတဲ့အနေထားကြောင့် Liverpool အနေနဲ့ခက်ခဲကံရမှာပါကံရမှာကတော့ Anfield တွင်ဖြစ်တယ် Anfield မှာမရှုံးတာလည်းတော်တော်လေးကြာပြီဇက်တိုက်နိုင်ပွဲရနေတဲ့ Liverpool အနေနဲ့ Leicester ကိုဘယ်လိုကံမလဲပေါ့ဆိုတော့လက်ရှိမှာ Liverpool က9ပွဲကံ9ပွဲလုံးနိုင်ပြီး21မှတ်ရထားပါတယ် Leicester City ကတော့
ဒီခုနှစ်ပွဲမှာ14မှတ်ရထားပါတယ်ဒါကလက်ရှိဒီနေ့သင်းရဲ့အနေထားပါဆိုတော့မာလော်ရန်စင်အပါအဝင်ဒီနာမည်ကျော်တွေကတော့လီဗာပူးပဲနိုင်မယ်နှစ်ဂိုးတစ်ခုနဲ့နိုင်မယ်ဆိုပြီးတော့သတ်မှတ်ထားပါတယ်ဆိုတော့ဒါလီဗာပူးအနေထားပေါ့လီဗာပူးကသူ့ရဲ့အိမ်ခွင်းမှာလက်စတာစီးတီးကို2000ခုနှစ်ကစပြီးတော့ရှစ်ပွဲစတိုင်ရှုံးပွဲမရှိကစားထားပါတယ်ဒါဟာအရန်ကိုကောင်းမွန်တဲ့ရလဒ်ဖြစ်ပါတယ်ဆိုတော့လီဗာပူးကနောက်တစ်ချက်ကအိမ်ခွင်းမှာ43ပွဲစတိုင်ရှုံးပွဲမရှိအိမ်ခွင်းရှုံးပွဲမရှိကစားချိန်ကစားထားတဲ့အတွက်ကြောင့်ဒါဟာအရန်ကိုစံချိန်ကောင်းတည့်ရဖြစ်တဲ့အတွက်ကြောင့်သူတို့အနေနဲ့ဒီရလဒ်ကဒီရလဒ်အရတော့ဒီနေ့ပွဲကသူတို့နဲ့တွဲရှုံးစရာအကြောင်းမရှိဘူးလို့ပြောရမယ်ရလဒ်ပါ။ဘာပဲဖြစ်ဖြစ်လက်စတာဟာကောင်တာကနေရောပြန်ပြီးတံပြန်တိုက်စစ်ကစားနိုင်တယ်လို့ဗာဒီပါဝင်ကစားသမားတွေကောင်များစွာပိုင်ဆိုင်ထားတဲ့အတွက်ကြောင့်ဘရန်ဒန်ရိုဂျာနဲ့ရှာဂန်ကလော့ရီရဲ့ထိတ်တဲအားပြိုင်မှုလက်စတာရဲ့ခြေစွမ်းကြောင့်ကျိတ်နေရှိပြီးတော့ခံမှန်းရခတ်တဲ့ပွဲလိုပဲမြင်ပါတယ်။ဒါကတော့ဒီကနေ့မှကစားမှာပါ။မြန်မာစံတော်ချိန်အားဖြင့်ည၈နာရီခွဲမှာပါ။တစ်ချိန်ထဲမှာကံမပွဲကတော့ဘန်လီနဲ့အေဗာတန်ရှိတယ်။နော်ဝေးစီးတီးနဲ့အက်စတန်ဗီလာ၊ဝက်ဖို့နဲ့ရှဖီးယူနိုက်တက်နဲ့နောက်ဆုံးပွဲကတော့၁၇နာရီမှာကံမကတော့ဝက်ဆန်နဲ့ခရစ်စတဘဲလီရဲ့လန်ဒန်ဒါဘီပါ။ဒါကပရီးမီးယားလိပွဲစဉ်တွေပါ။လာလီဂါဘက်မှာဆိုရင်ရယ်မက်ဒရစ်ကဂရနာဒါရှိတယ်။ဗလန်စီယာနဲ့အယ်လဗက်၊အိုဆာဆူနာနဲ့ဗီလာရီယယ်၊နောက်လီဂါနက်စ်နဲ့ဘက်ကလီဗန်တေးနဲ့ပွဲရှိပါတယ်။တစ်ဖက်ကအီတလီစီးရီးယားဆိုရင်စနေနေ့မှာပွဲကောင်းနေတော့မရှိဘူးပါ။စပန်နဲ့ဘာမာ၊ဗီရိုနာနဲ့ဆမ်ဒိုရီယာနဲ့ဂျီနိုဝါနဲ့အေစီမီလန်ရဲ့ပွဲပဲရှိပါတယ်။ဒါကဒီတစ်ဖက်ကစားမဲ့ပွဲစဉ်တွေအကြောင်းပါ။ဆိုတော့နောက်ဆုံးရအားကစားသတင်းလေးတွေအကြောင်းလည်းတစ်ချက်လောက်တင်ဆက်ပေးခြင်းပါတယ်။ဒါကဘာလဲဆိုတော့လက်ရှိအနေထားအရ transfer သတင်းတွေအကြောင်းပြောရရင်တော့ Tottenham Hotspur ရဲ့ကွင်းလယ်ကစားသမား Christian Eriksen ကရာဒီကုံမှာစာချုပ်တက်တန်းကုံဆုံးမှာဖြစ်ပေမဲ့လာမယ့်ဇန်နဝါရီကာလမှာသူ့နွေရာသီအထိကိုမဆောင်တော့ပဲဇန်နဝါရီကာလမှာ Real Madrid ကိုပြောင်းဖို့အတွက်သူ့ agent ကစပြီးကြိုးစားနေဆိုတဲ့သတင်းပါနောက်တစ်ခုကတော့ Manchester United ကဒီ Juventus ရဲ့တိုက်စစ်မှု Mario Mandzukic နဲ့ဘုံမောင်ရဲ့ England တိုက်စစ်မှု Callum Wilson တို့နှစ်ယောက်ကိုတိုက်စစ်ပိုင်းအတွက်အားပြည့်ဖို့ပြင်ဆင်နေတယ်ဆိုတဲ့အချက်ပါနောက်တစ်ခုကတော့ဒီဘယ်လိုပြောမလဲဒီတခြားသတင်းတွေကိုကြည့်လို့ရှင်ဗျာ Real Madrid ကတော့ဒီနေ့ရာသီမှာ Zinedine Zidane ကိုများထုတ်ခဲ့ရင် Anthony Conte ကိုပြန်အစားထိုးဖို့အတွက်ပြင်ဆင်နေတယ်ဆိုတဲ့ report တခုကတော့ဖော်ပြထားတယ်တချို့ report မှာ Jose Mourinho ကိုခန့်ကျင်တယ်တချို့ report မှာ Antonio Conte ကိုခန့်ကျင်တယ်ဆိုပြီးပြောထားပေမဲ့ဘယ်လိုအခြေအနေတွေလဲဆိုတော့စောင့်ကြည့်ရမယ်ဘာဖြစ်ဖြစ် Zidane ရဲ့လက်ရှိအနေထားကလည်း pressure ကိုအရင်များနေတဲ့အနေထားပါနောက်တစ်ခုကတော့ဘာပြောချင်လဲဆိုတော့ဒါကတော့ဘာလဲဆိုတော့လက်ရှိအနေထားအရအင်္ဂလန်ပရီးမီးယားလိရဲ့ဒီအာဆနယ်အသင်းကဆိုရင်အဓိကကွင်းလယ်ကစားသမားအိုဇေးဟာနီးပြအူနိုင်းအမ်ရီနဲ့ပြဿနာတွေဖြစ်တဲ့အချိန်မှာသူ့ရဲ့ပွဲထွက်ခွင့်မှုသူ့ပေါ်လှစ်လူခံထားရမှုအနေထားကနေဒီအသင်းကထွက်သွားမယ့်အနေထားမျိုးနဲ့ရင်ဆိုင်နေရတယ်။တချို့ report တွေမှာတူရကီကလပ်တွေကိုပြောင်းမယ်လို့ဆိုထားပေမဲ့အူနိုင်းအမ်ရီကတော့အိုဇေးထွက်မယ်ဆိုတာကိုတော့အတိမပြုထားဘူး။ညင်းဆိုစားဆဲဖြစ်တယ်။ဒါပေမဲ့အိုဇေးဟာပွဲကစားခွင့်မထိုက်တန်တဲ့ကစားသမားဆိုပြီးတော့ဝေဖန်ထားတာလည်းတွေ့ရပါတယ်။တခါအင်္ဂလန်လေဝေးစင်အသင်းရဲ့နိုင်ငံတကာခြေစမ်းပွဲတွေမတိုင်မီစပါးရဲ့ဒီကွင်းလယ်ကစားသမားဒဲလာအာလီနဲ့မန်ချက်စတာယူနိုက်တက်ရဲ့ကွင်းလယ်ကစားသမားဂျက်ဆီလင်ကာတို့နှစ်ယောက်ဒဏ်ရာပြဿနာတွေကနေအင်္ဂလန်လေဝေးစင်ကနေနှုတ်ထွက်ခဲ့တယ်။နောက်အင်္ဂလန်လေဝေးစင်အဖြစ်ချယ်ဆီကကစားသမားဖြစ်တဲ့ဒီအိဗရာဟန်ရွေးချယ်ခံခဲ့ရတယ်။ဒါကလက်ရှိဒီ transfer သတင်းတွေအကြောင်းပါ။နောက်တစ်ခုပြောချင်တာကဘာလဲဆိုတော့ဒီဘယ်လိုပြောမလဲဒီလာလီဂါဘက်ကိုကြည့်ရင်ဘာစီလိုနာကလည်း pressure ဖြစ်နေတယ်အန်ထရန်ဂရီစမန်နဲ့မက်ဆီနဲ့ဒီဘယ်လိုပြောမလဲသူတို့နှစ်ယောက်ကြားမှာအရင်ကြီး close မဖြစ်တဲ့အနေအထားမျိုးတွေကိုမီဒီယာတွေကမေးခွန်းထုတ်နေသူအပေါ်အန်နက်စတိုဗယ်ဗာဒီရဲ့နီးဗျူဟာနဲ့လက်ရှိအန်နက်စတိုဗယ်ဗာဒီရဲ့ကစားကွက်ဟာဘာစီလိုနာအသင်းရဲ့ကစားကွက်နဲ့လုံးဝကိုဆန့်ကျင်နေတယ်ဆိုပြီးဒီကက်တလန်မီဒီယာတွေကဝေဖန်ထားတဲ့အနေအထားမျိုးရှိတယ်ဆိုတော့လာလီဂါရဲ့ဘယင်လို့ပြောလို့ရတဲ့ဒီ Real Madrid ရော Barcelona ရော struggle ဖြစ်နေတဲ့အနေအထားပါဆိုတော့တစ်ချိန်တည်းမှာ Pep Guardiola ရဲ့လက်ရှိအနေအထားပေါ့ Pep Guardiola ရဲ့အဓိကကစားသမားတစ်ယောက်ဖြစ်တဲ့ Bernardo Silva ကလည်းအသင်းပေါ် Mandy ပေါ်နောက်ပြောင်ခဲ့တဲ့ tree တစ်ခုကြောင့်6ပွဲပယ်ခံရတော့မဲ့အနေအထားမျိုးပါအဓိကကလူမျိုးရေးခွဲခြားတယ်ဆိုတဲ့ပုံစံမျိုးကြောင့် FA ကပြင်းပြင်းထန်ထန်တုံ့ပြန်နေတဲ့အနေအထားမှာတောင်နဲ့တယောက်နောက်ပြောင်တာကနေ6ပွဲပယ်ခံရတော့မယ့်အနေအထားမျိုးတီးဖြစ်ပါတယ်။ဘာဖြစ်ဖြစ်ဒါအင်္ဂလန်ပရီးမီးယားလိ
ပွဲစဉ်တွေရဲ့အနေထားပါနောက်တစ်ခုကလီဗာပူးကလည်းဒီဂိုးမားအလီဆန်ကလည်းလေ့ကျင့်ခန်းပြန်ဆင်းပြီးတော့အသင့်အနေထားမျိုးရှိနေတဲ့အကြောင်းယာဂန်ကလော့အနေနဲ့သုံးလားမသုံးလားဆိုတာစောင့်ကြည့်ရမယ့်အနေထားပါချက်စီကတော့ရူဒီဂါရဲ့ကြံ့ခိုင်မှုအနေထားကိုစောင့်ကြည့်နေရဆဲဖြစ်တယ်လို့ဆိုထားပါတယ်ဆိုတော့ဒါကဒီတစ်ပတ်အင်္ဂလန်ပရီးမီးယားလိပွဲစဉ်တွေရဲ့ဥရောပပွဲစဉ်တွေနဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာဖြစ်ပါတယ် UK Match Day ရဲ့အခုလိုမျိုးနေ့စဉ်အားကစားသတင်းတွေအကြောင်းကိုစိတ်ဝင်စားစေကြည့်ရှုခြင်းနဲ့နားထောင်ခြင်းနဲ့ဆိုရင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေမှာဝင်ရောက်ကြည့်ရှုနိုင်ပါတယ် YouTube ကို Subscribe မလုပ်ရသေးသူတွေအားလုံးကိုလည်းကျွန်တော်တို့ရဲ့ Facebook Page ရဲ့ထိပ်ဆုံးမှာ Link ရှိပါတယ်အဲ့ Link ကနေဝင်ပြီးတော့ Subscribe လုပ်ပေးပါလို့ Request လုပ်ပါတယ်ဆိုတော့ဒီကနေ့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ဘလုံးချစ်ပိတ်တဲ့အားလုံးကိုထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေနှုတ်ဆက်ပါစီခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာ